Hello English for beginner video ကျေးဇူးလိုက်ပါတယ်။အဲ့တော့ဒီနေ့မှာတော့ကျွန်တော်ခုနအခြေလေးပေးတဲ့ခါမှာဘယ်လိုမေးရမလဲဆိုတဲ့ခုနစကားပြောနဲ့ပတ်သက်တဲ့အခြေခံလေးတွေကိုတိကျထားပြီးတော့ sharing လုပ်ပေးတော့မှာဖြစ်ပါတယ်။အဲ့တော့အခြေမေးတဲ့ခါမှာပြောမေးရဆိုရင်ဘယ်လိုမေးရမလဲဘယ်အခြေရှိပြီလဲဆိုရင် what time is it နော်အဲ့တော့အခုဘယ်ချိန်ရှိပြီလဲဆိုရင်ဘယ်လိုပြောလဲ noun လေးထည့်လိုက်ရင်ရပြီနောက်ဆုံးမှာပြီးရင် what time is it now အခုဘယ်ချိန်ရှိပြီလဲနော်ဒီလောက်ဆိုရင်ရမှာတင်တယ်အဲ့တော့ဖြေတဲ့ခါကျရင်တော့ခုနအလွယ်ဆုံးရင်တော့တနာရီပဲပြောမယ်လေ it's 1 o'clock နော်1 o'clock နော်2နာရီဆိုရင် it's 2 o'clock 3နာရီဆိုရင် it's 3 o'clock နော်အဲ့လိုမျိုးပေါ့နော်ခုနနောက်ဆို9နာရီ10နာရီ17နာရီ12နာရီပဲထားတယ်နော်12ဆိုတော့ it's 12 o'clockဒါမှခုနလို့ပေါ့နော် o'clock လို့ပြောပေမဲ့မနေ့ပိုင်းတွေညနေပိုင်းတွေရှိတယ်ပေါ့နော်အဲ့တော့မနေ့ပိုင်းဆိုရင် am လို့ပြောရတာပေါ့နော်ခုနလို့နော်ခုန10နာရီဆိုရင်မနေ့10နာရီဆိုရင် is 10 am နော်အဲ့လိုပြောတာပို့ပြီးတော့တိတိကျကျရှိတာပေါ့ကဲလို့ည10နာရီဆိုရင်တော့ဘယ်လိုပြောရလဲ is 10 pm ပေါ့နော်အဲ့တော့ pm ဆိုတာညနေပိုင်းကိုပြောတာနော် am ဆိုတာမနေ့ပိုင်းပြောတာပေါ့အဲ့တော့ခုနလို့ပေါ့နေ့ဘက်12နာရီနဲ့ခုနညဘက်12နာရီမှာလည်းနည်းနည်းစဉ်းစားစရာရှိတယ်အဲ့တော့နေ့ဘက်12နာရီဆိုရင်ခုနညနေပဲသွားတဲ့အတွက်သူက PM လို့ပြောရတော့เนาะ is 12 PM เนาะအဲ့တော့မှတ်တာမเนาะအဲ့တော့နေ့နဲ့ညနဲ့မှတ်တယ်ည12နာရီနဲ့နေ့ဘက်12နာရီเนาะအဲ့တော့နေ့ဘက်12နာရီ12 PM เนาะဘာဖြစ်ဆိုရင်17 12ရက်နေ့ရောက်ပြီဆိုတာ ਨੇ သူက PM ပြောင်းသွားမှာเนาะအဲ့ဒါကြောင့်เนาะ12 PM အဲ့လိုဝင်เนาะ new လို့ပြောလဲရတယ် is 12 new เนาะ new ဆိုတာခုနနေ့လေ12နာရီပြောတာပေါ့เนาะအဲ့တော့နေခင်းဆိုရင်တော့ afternoon လို့ပြောတာเนาะအဲ့တော့အခုက after မဖြစ်သေးဘူး noon လို့ပြောတာเนาะအဲ့တော့12နာရီ12 noon เนาะအဲ့လိုဝင်12 PM เนาะအဲ့လိုပြောလို့ရအဲ့တော့ညဘက်12နာရီကျတော့ဘယ်လိုပြောလဲဆိုတော့ तू ကเนาะညဘက်ဆိုတာခုနတရက်တာနောက်တရက်ကူဝိုင်းမို့လို့ तू ကเนาะအစောပိုင်းဖြစ်သွားပြီပေါ့เนาะအဲ့ဒါကြောင့် AM လို့ပြောရတယ်အဲ့တော့12 AM เนาะညဘက်ဆိုရင်เนาะ12 AM ပေါ့เนาะအဲ့လိုဝင်ညတက်ကောင်လို့ဖြစ်တဲ့အတွက် is 12အဲ့လိုဝင် midnight เนาะညတက်ကောင်12နာရီပေါ့လေနော်ရမယ်နော်အဲ့တော့တနာရီ2နာရီ3နာရီ4နာရီ5နာရီ7နှစ်နော်ဒါပဲပြောမယ်အဲ့ပြီးရင်နော်ဒီ7နာရီရဲ့ညဘက်7နာရီနော် AM နော်ဒီဘက်7နာရီ PM လို့ပြောမယ်နော်မနေ့ပိုင်းပြောလို့ရှိရင်နော် AM နဲ့ပြောမယ်နော်နေ့လယ်ပိုင်းနေပြီးတော့ညဘက်ထိဆိုရင်ခုန PM နဲ့ပြောမှာနော်အဲ့ဒါမှာခုန5မိနစ်7မိနစ်နော်အဲ့လိုမျိုးတွေရှိသေးတယ်နော်ခုနမိနစ်ပိုင်းလေးတွေပေါ့နော်အဲ့တော့ခုနရေစိုး7နာရီ5မိနစ်ပဲထားလိုက်နော်အဲ့တော့7နာရီထိုးပြီးလို့5မိနစ်နော်ကြော်သွားတဲ့ဟာကြတော့ pass လို့ပြောတာပေါ့အဲ့တော့နောက်ခုနကြော်သွားပြီလို့7မိနစ်ကြော်သွားပြီ5မိနစ်ကြော်သွားပြီเนาะအဲ့လိုမျိုးတွေပြောတာပါ5မိနစ်ကြော်သွားကြတယ် is 5 minutes เนาะ5မိနစ်ရှိသွားပြီဗာလဲ7နာရီထုတ်ပြီးတော့ထုတ်ပြီးသွားတဲ့ကြတော့ PST parts เนาะ past 10အဲ့လိုပြောတာเนาะတကယ်လို့မိနစ်ပိုင်းဆိုရင်တော့ AM ပေါ့လေเนาะ15မိနစ်ဆိုရင်သူအခွာချလို့ပြောတာအဲ့လိုမျိုးလေ50 minutes ပြောရင်လည်းရเนาะခွာချဆိုတာ၄ပုံမှာတစ်ပုံเนาะတစ်နာရီမှာဆိုရင်15မိနစ်၄ခုပါလေเนาะအဲ့ဒါကြောင့်၄ခုเนาะ၄ခုပို့လိုက်တစ်ပုံဆိုရင်အခွာချလို့ပေါ့เนาะ quarterနော်အဲ့တော့ a quarter past နော်ခုနဗာမြင်မလဲခုန7နိုင်ဆိုရင် a quarter past နော်ဗာမြင်မလဲ10 AM နော်အဲ့လိုမျိုး a quarter past 10နော်အဲ့လိုပြောရင်လည်းရတယ်တူတူပြောနော်တူတူပြောမယ်ဆိုရင်ခုနမိနစ်20နော်ဘယ်လိုပြောမလဲ7နိုင်ထုတ်ပြီးတော့မိနစ်20အဲ့တော့20 past ဗာမြင်မလဲ10နော်အဲ့လိုပြောရင်လည်းရတယ်ညနော်အဲ့တော့25ဆိုရင်25ပေါ့နော် past 10နော်အဲ့လိုပြောနောက်ခုနမိနစ်30ကြာတော့30 minutes past လို့ပြောရင်လည်းရတယ်အဲ့လိုမျိုး if ဘာဖြစ်မလဲ half past နော် half ကတဝက် past ကလွန်သွားပြီ half past နော်7နာရီဆိုတော့ဘယ်လိုပြောလဲ10ပေါ့အဲ့တော့ဘယ်လိုပြောလဲ half past 10နော်အဲ့လိုပြောလိုက်ရတယ်နောက်ပြဆိုပြောရင် it's half past 10နော်အဲ့ရနော်အဲ့ဆိုရင်35ဆိုရင်ဟိုဘက်ကျော်သွားရင်တော့ခုန35ဆိုရင်လည်း is 35 past ပြောရင်လည်းရတယ်เนาะအဲ့လိုမျိုး40ဆိုရင်လည်းအဲ့လိုမျိုးပေါ့เนาะ is 40 past เนาะအဲ့လိုပြောလိုက်ရနောက်တစ်ခါလိုက်ကြရင်လည်းခုနတူတွေပြောတာတယ်ခုန10နာရီ15ဆိုရင်10:15เนาะအဲ့လိုမျိုးပြောရင်လည်းရတယ်เนาะ10နာရီ20ဘယ်လိုပြောလဲ is 10လဲ20 10နာရီ25မိနစ် is 10:25နော်7နာရီ30ဘယ်လိုပြောလဲ is 10:30 7နာရီ40 is 10:40 7နာရီ45 is 10:45နော်ဒါမျိုးပြောလို့ရတယ်15မိနစ်အလိုဆိုရင်လည်းရသေးတယ် is a quarter နော်အဲ့လေto 11နော်7နာရီထိုးဖို့ဘာဖြစ်မှာလဲခုန15မိနစ်လို့နော်7မိနစ်လို့ဆိုရင်ခုနပြောသလို is ဘယ်လိုလဲ10 to 11နော်7မိနစ်လို့7နာရီထိုးဖို့နောက်ခုန9မိနစ်လို့ဆိုရင် is 5
နော်အမေမလဲ2အမေလဲ11နော်ရမယ်နော်အဲ့တော့အချိန်ပြောတဲ့အခါမှာနော်အဲ့လိုမျိုးလေးတွေပြောရင်ရတယ်လွယ်တယ်အဲ့တော့ကိုယ့်ကိုယ်လည်းပြောကြည့်နော်ရမယ်လို့တော့ထင်ပါတယ်နောက်ဗီဒီယိုမှာလည်းနော်နောက်စကားပြောနဲ့ပတ်သက်တဲ့နော်လိုအပ်တဲ့နော်အခြေခံလေးတွေကိုထပ်ပြီးတော့တင်ပြသွားပါဦးမယ်ကျေးဇူးတင်ပါတယ်